ဘုရားဗျာရှင်ရဲ့ပရိသတ်ကံစံတော်မူပြီးတဲ့နောက်ကျင်းခဲ့တဲ့တတ်တော်မူတော်လေးပေါ့နော်ဆွေတော်ရွှေခဲလို့တတ်တော်များကတစ်လုံးတစ်ခဲဒီကျင်းခဲ့ပါတယ်ဒီဒီတော်ကြီးတစုတည်းထားကိုစီတော်ကြီးကိုဘိက္ခုနီမတည်းဒီနေ့ပါပူဇော်ကြောကြပူဇော်ကြောကြီးယဟနာထေရီမကြီးတစ်ပါးကအရှိကံဒီမတော်တဆချီဆက်မိတဲ့အတွက်ပဇတ်တဲ့ကနေတလိချွဲကနေအကျဉ်းကျသွားတယ်။ဒီရင်ကဇေယျင်းမျိုးဘောကတလိချွဲကနေကျသွားတာကိုဒီရန်တဲ့ခရီးမကြီးကလည်းမသိလိုက်ပါဘူး။မသိတဲ့အတွက်ဇေယျတော်ကိုလက်နဲ့ပြီးဖူးညော်ကြောကြတယ်။အမ္ဗပါဠိရဲ့အလောင်းဆရာဖြစ်တဲ့ဒုက္ခိမာလိကနောက်ကလိုက်လာတော့ဘာပြောလဲ။ဇေယျပြီးတဲ့ကကဒီနေရာမှာလာပြီးတော့ခွဲကန်းကြီးတတွေးတွေထွေးသွားရတဲ့နေ။ဘာလုပ်လိုက်တာလဲ။ပကြီးကကြက်တစ်ချက်ရင်းဆွလိုက်တာပဲ။ဒီတော့တကယ်တမ်းတလိတ်ဒီမတော်တဆကြာတော့တဲ့ဘိက္ခုနီမကြီးကသူပြောတဲ့အတိုင်းပြည်သာမဖြစ်သလား။မဖြစ်ဘူး။သူသာဖြစ်သွားတယ်။ဘယ်လိုဖြစ်လဲ။အဲ့ဒီဘောကလေနေပေါင်းလောင်းနေချီပြီးသူဖြစ်ကျင်တတ်တဲ့သီလဓမ္မတွေပညာဂုဏ်ကျေးဇူးတွေကသူ့ကိုကယ်တင်နိုင်တဲ့ဆွမ်းအားမရှိဘူး။ဒီဘိက္ခုနီမကြီးကိုပြမခဲ့တဲ့ဝစီဗေဒကံကငရဲကိုရောက်အောင်သူ့ပို့ဆောင်ပေးလိုက်တယ်။ပိဇံကြီးကလည်းနော်။ငရဲကနေကျွတ်လာလွတ်လာပြန်တော့လေ။နောက်ဆုံးခုအမ္ဗပါဠိယဟန္တာထေရီမဖြစ်တဲ့ဘဝအတ္တိဘဝပေါင်း200ကျော်ကျက်တဲ့ဒီကံမှပဲဖြစ်ရတယ်။စဉ်းစားကြည့်ပါ။ပြောလိုက်တာကစကားတခုမယ်နော်ဒီစကားတခုပြောတဲ့အချိန်ကမှတလောက်တော့ဘာကြောင့်အကျိုးပေးရတယ်မဏိညာကပြောဖို့နည်းနည်းလေးမေ့သွားအဲ့ဒီလိုသူတို့ဘာလို့ပက်ပက်ဆက်ဆက်ပြောဖို့ရန်ကြံစည်စိတ်ကူးတယ်ပြောဆိုနေတယ်ပြောဆိုပြီးတဲ့အခါပြန်ပြီးရတယ်အဲ့ဒီအချိန်ကမှအကုသိုလ်စိတ်ရှိတဲ့စိတ်ခရဏတွေများစွာဖြစ်တယ်ယေရှုတို့ရဲ့လျှောက်ရဲ့အတွင်းမှာနန္ဒရားတို့မျိုးတွေကလေးတတုမကဖြစ်ပြီးပြည့်နေတဲ့ဆောင်းအားရှိခြင်းကြောင့်သူတော်ကိုရိုက်ရိုက်ဆက်ဆက်ပက်ပက်ဆက်ဆက်ပြောလို့တဲ့အကုသိုလ်ဒေါသပြန်ထမ်းနေတဲ့အကုသိုလ်ဇောစိတ်အစဉ်ကြီးဟန်လေဝူတီပေါင်းများစွာဖြစ်နေတယ်။အဲဒီဝူတီတွေကအံအံကြည့်ဝနေတဲ့အကုသိုလ်ဇောစေတနာတွေကအပေါ်မှာပဋိသင်္ဍေကျုပ်ပြီးရှင်းအောင်မထိုင်ရင်ထားတဲ့အံအနည်းငယ်ပြောနေတဲ့အကုသိုလ်စေတနာတွေကခုလိုလူ့ဘဝမှာလူလာဖြစ်တဲ့အချိန်ခါမှာမိရဇာမဖြစ်ဖို့ရန်အတွက်လာပြီးတော့အကျိုးပေးသီရဏတစ်ခုကဘဝကိုဘဝတစ်ခုကိုပြိသန်လေးကျိုးပေးနေတဲ့ဆွမ်းအားရှိတယ်။ဒါတော့သူပြောလိုက်တဲ့တမိနစ်ကြာတယ်ဆိုတော့တစ္ဆကံမှဂရေတရိမကဖြစ်ပြီးပြည့်နေတဲ့နန္ဒရားရဲ့ဆွမ်းအားရှိခြင်းကြောင့်တမိနစ်လောက်အတွင်းမှာအကုသိုလ်ဇောစိတ်သီရဏလေးဒီဘလောက်ဖြစ်သွားမလဲ။မယီမတက်ထိုင်အောင်များလိုက်နော်။ငကိမြ9မိနစ်လောက်နဲ့ရန်ဖြစ်နေကြမယ်ဆိုရင်ဘယ်နဲ့နေကြလဲ။ဟမ်။စဉ်းစားကြည့်လား။ကြောက်ဖို့မကောင်းဘူးလားသိကြဖို့ကောင်းတယ်ဒါယောက်ျားတွေပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်ပေါ့ဒုက္ခနဲ့တူမကျင့်တတ်လို့ရံဝဲစပြီဆိုလို့ရှိရင်တော့ဟမ်ပါဇက်တဲ့ရှိတာတွေအကုန်သုံးချက်လိုက်တာပဲဟုတ်တယ်မဟုတ်လားဟုတ်ဒီဖြစ်ဖြစ်မဟုတ်ဒီဖြစ်ဖြစ်ပဲပြီးတော့ဥစဉ်တော့စိတ်ပြက်တင်ကိုမိမိတို့ကမကောင်းတဲ့အကျိုးတရားတွေကိုမလိုလားခဲ့ဘူးဆိုရင်မိရိုးရဲ့စိတ်ဓာတ်ကြီးကိုပြုပြင်ပြောင်းလဲပေးဖို့မလိုဘူးလားလိုအပ်နေတယ်နော်နောက်ဆုံးတစ်ခုကတော့ဦးဇင်းတို့ယဟန်တော်ဘက်ကထုံးလေးတစ်ခုပါပဲကပိလယဟန်ဆိုကြဆိုနော်ကတ္တဗဗျာရှင်လက်ထက်တော်ကသူကသာတဗိဒယဟန်တော်တစ်ပါးဖြစ်တယ်ဇာတိပုစ္ဆာခဲ့တဲ့ယဟန်တော်တစ်ပါးလည်းဖြစ်ပါတယ်သူရဲ့မိခင်ကလည်းဘိက္ခုနီမသူရဲ့ညီမတိုးကလည်းဘိက္ခုနီမပဲဖြစ်ပါတယ်။ဒါပေမဲ့နောက်ပိုင်းသာသနာနောက်ပိုင်းရောက်လာတဲ့အချိန်ခါကျတော့သူကပညာမဏိပရိယတိမဏိဖြတ်တံပြီးတော့ဘာလို့ဖြစ်လာလဲဓမ္မကိုအဓမ္မလောက်အဓမ္မကိုဓမ္မလောက်ပြီးတော့ယဟန်နေနဲ့ငင်းခုန်ပြီးဆင်းရဲ။ဆင်းရဲလိုက်တဲ့အတွက်ဒီအကုသိုလ်ကံကသူ့ကိုအကျိုးပေးဖို့ရအခါခွင့်တင်လာတော့ငရဲ့ဖို့ငရဲကနေကြက်လာလွတ်လာတော့ဦးဇင်းတို့မြတ်စွာဘုရားပွင့်နေအချိန်လောက်ကြတော့ဘာဖြစ်လာတယ်လဲ။ကိင္ကမြေထဲမှာငါးတကောင်ဖြစ်လာတယ်
နော်အဲဒီငါကိုပိုက်ကုန်နဲ့မိပြီဆိုကြစို့တငါလည်းကနေအယောင်အဆင်းရှိလိုက်တော့ငါကရွှေရောင်လိုတောက်နေတတိအဲရွှေရောင်လိုတောက်နေတဲ့အခါကျတော့ဒီငါရဲ့ဗဇက်ကထွက်လာတဲ့အနံ့ကျတော့အမတန်ပုတ်တဲ့အနံ့ဖြစ်တယ်အဲဒါတတိကရဒုကဒီငန်းကိုလိုက်ကြဆိုကြပါစို့နောက်ဆုံးဒီငန်းရဲ့ဂုဏ်အကြောင်းအရာကမြတ်စွာဘုရားရှင်လည်းအတိပေါ်ကြလာတယ်။ဘုရားရှင်တော်ကြည့်ရောက်လာတယ်နော်။ဘုရားရှင်ကဒီငန်းရဲ့အတိအကြောင်းလေးကိုအဲ့ဒီခါမှာပြန်ပြီးတော့ဟောပြတယ်။ယံဗန္နတောဒီကရတံဗုဒ္ဓဝဇ္ဇနာဝါစေတိဗုဒ္ဓတသကုဏံကထေတိတတ္တနိတံဒေနဣမံသဝနာဝနံပတိလဗ္ဗိသောထကပိလယဟန်တိဝိဘာရတဏိမြင့်တံ္ဍရာရှင်မြတ်စွာသောအချိန်ကာလတို့ပါလို့ဘုရားဝဇ္ဇနံကတ္တဗာဖျားရှင်ဤတရားစကားတော်ကိုယံဝါစေတိအခြင်းပို့ချတော်မူ၏ဘုရားသာသတ္တမြတ်ဖျားရှင်ဤလိကုဏံကုံကျေစုကစကားတော်ကိုကထေးတိဟောကြားကြတာဆုံးဆုံးပါတော်မူ၏တတ္တထောကောင်းမှုကုသိုလ်ကံဤမိတ္တန်တိနအကျိုးသက်ကြောင့်ဒီမှာတော့နော်နဲ့ဤရွှေအဆင်းနဲ့တို့တဲ့ရေအဆင်းကိုပတိလေပြရှိကြအလေးပြီးကပိလငါးကြီးရွှေအဆင်းနဲ့တို့တဲ့အယောင်အဆင်းရရှိကြတာကဘာကြောင့်လဲမြင့်မြင့်သန္တရာရှင်မြတ်စွာသောအချိန်ကာလဘာလို့ဘုရားရှင်ရဲ့တရားစကားတော်တွေကိုပို့ချပေးခဲ့လဲစာကြဘုန်းကြီးအချင်းနဲ့ပေါ့နော်သူတို့ဘာတွေကစာပေကျမ်းဂန်တွေကိုပို့ချတင်ကြပေးခဲ့တယ်ဘုရားရှင်ရဲ့ဂုဏ်တော်ပြည့်စုံတော်ဒီကိုလည်းမိမိသက္ကရာရှင်မြတ်စွာသောအချိန်ကာလဘာလို့ဟောကြားပြတာဆုံးဆုံးမှပြတော်မူခဲ့ပါတယ်။အဲဒီကုသကံကြီးရဲ့စွာအံ့ကြောင့်ရွှေအစင်းရင်တို့တဲ့အချင်းကိုရရှိတယ်။ဒါပေမဲ့လို့ယံဘိကုဏေအကောတကပရိဘတ်တကောဟောတိဒေနတမုခတောဒုက္ခတောဝါယတိဘိကုဏေယဟန်တို့အာယံအကောတကပရိဘတ်တကောအကျိုးဆင်းရဲတာချင်းချောင်းသင်္ချောက်တတ်တဲ့ဇာတိအဟောဒီဖြစ်ခဲ့လေပြီဒေနထောကြောင့်အတ္တထောကပိလယမုခတံကံခန္ဓာမှဒုက္ခံတော်မကောင်းတဲ့ပုံနဲ့နေတဲ့မကောင်းတဲ့ပုံနဲ့အနန္တိဝါယတိလံ၍ထွက်ခဲ့လေ၏ကပိလငါးကြီးရဲ့ဗဇ္ဇကမကောင်းတဲ့အနန္တထွက်တာကဘာဖြစ်လို့လဲယဟန်ဒီကိုဆင်းခဲ့တဲ့သင်္ချောက်ခဲ့တယ်အဲ့ဒီမကောင်းမှုအကုသို့ကံညင်ကြသူ့ရဲ့ဗဇ္ဇကနေပြီးတော့အပုဏ္ဏနေထွက်နေတယ်။သူနဲ့သူမြင်နေချင်းဆိုင်စကားပြောရင်အနတ်မခံနိုင်တော့အပုဏ္ဏရှိတဲ့ပုဂ္ဂိုလ်တွေတွေ့ဘူးကြလိမ့်မယ်နော်။ဘာဖြစ်လို့လဲ။ဒါရပဲကျမ်းတန်းနဲ့ဖရုဒ္ဓဝါစာစကားတွေကိုတစ်ဖက်သားနားမခံနိုင်အောင်ပြောကြခဲ့မိတဲ့အတွက်ဟောဒီပုဂ္ဂိုလ်ဟာတော့တချို့ကဒီကံတွေကိုတော့လုံယူခဲ့ပြီဆိုတာခံမလို့မရဘူးလား။ကျမ်းနေနော်။ဒါကြောင့်မိမိတို့ကရှင်ရှင်နဲ့တို့တဲ့အရှင်ဖြစ်ခြင်းနဲ့ဆိုလို့ရှိရင်တော့ဘာလို့မလဲစိတ်ထားရှင်ရှင်စီစဉ်ဖြစ်ဘုရားရှင်ရဲ့တရားစကားတွေကိုတစ်ဖက်တည်းကိုသွန်လင်းပြတာဆုဆုံးမှပြေဖို့လိုတယ်ဟောကြားပြတာပြေဖို့လိုတယ်မကောင်းတဲ့အနတ်အတ္တတွေကိုအလိုမရှိကြဘူးဆိုရင်ဘာဖြစ်မလဲသူတော်ကားတွေကိုကြမ်းကြမ်းခက်ထန်နေတဲ့စကားမျိုးနားမဝင်နှိမ်လောက်တဲ့စကားမျိုးပြောကြရမလားမပြောကြသင့်ဘူးတိမ်မွေးနူးညံ့နေတဲ့စကားမျိုးပြောဖို့လိုတယ်နော်ဒီတော့ဒီတင်ငင်းနှင်းနဲ့စကားတစ်ခုဖြစ်လာရင်အဲ့တော့အခြေခံအကြောင်းကပါလေတင်ငင်းနှင်းညံ့နေတဲ့စိတ်ချဖြစ်ပါတယ်နော်နှင်းညံ့တင်ငင်းတဲ့စိတ်ကကြောင့်သာနှင်းညံ့တင်ငင်းတဲ့စကားဒီကဖြစ်ပေါ်လာမှာဒီတော့မိမိတို့ရဲ့စိတ်ကကိုသူ့ပြင်ကြောင်းလဲပြဖို့မလိုဘူးလားလိုအပ်နေတယ်မိမိတို့ရွေးဆွဲလိုက်တဲ့ပဇိကတစ်ချက်ကိုကြည့်ပေါ့ဒီကပိလယဟန်ကကာသဗ္ဗဘုရားရှင်လက်ထက်ကနေပြီးတော့ကွယ်လွန်သွားပြီတဲ့ကငရဲ့ရောက်ဘောရမဘုရားရှင်လက်ထက်ကြတော့၅ဖြစ်၅ဘဝကနေသုတိပြန်တော့ပဲပြန်ရောက်လဲငရဲတစ်ခါပြန်ရောက်ရပြန်လဲနော်ဘာလို့အချိန်ခံရလဲသုတ္တတိညွန်းနှံခဲ့နော်ဒါကြောင့်ဘုရားရှင်ကဟောပထမအစပြုခဲ့တဲ့ကတုလဘတ္တသုတ္တံဆိုကြဆိုနော်ဘာဟောလဲတတ္တမတိဟာသိခဝေအပိခဏံတကံစိတံသိခဝေခိတဗံယူဂရတံမူတံစိတံတံကိလိတ်ထံရာဟိနဒောတိနမောဟိနာတိသုဒ္ဓတံကိလေသာဘိခဝေတတ္တတံကိလေသံတိသိဒ္ဓဝရဏတတ္တဝိတုဇံတိဘိခဝေရှင်တယံတို့တတ္တမထို့ကြောင့်ဤယဤသာသနာတော်များအတွင်း၌ဒုမေတင်ရှင်တတို့သည်တင်ရှင်တမီးတို့သည်ဒ
ဒီကရတံဣဒံစိတ်တံဤငါတို့ရဲ့စိတ်သည်ဒီကရတံမြင့်မြတ်တံတရာရှင်ရသောအချင်းကကာလတို့ပါလုံးသာဂုဏရာဂကြောင့်ဒောလူနံဒောသာကြောင့်မောဟိနမောဟအကြောင့်တံဂိလိထံဒီဉာဏ်ရည်နေရပေ၏ဟုရွေအဘိက္ခဏံမကြာခဏအမျက်မပြပိစ္ဆဝကိတဗံစင်ရင်ဖြင့်စင်ရင်တတ်ပေ၏ဒီကဝေချက်တယံတို့ စိတ်ဓာတ်တံခိလေသာစိတ်ဓာတ်ဉာဏ်ဉာဏ်ကြောင့်တတ္တတဝါတို့သည်ဒါကိလေသာတိဉာဏ်ကြရကုန်၏စိတ်ဓာတ်တံနှုတ်ဆိုရင်ဘာဖြစ်လဲသရဝရီဉာဏ်ကြရတယ်စိတ်ဓာတ်တို့ချူးချင်းတန်ရှင်းတယ်သရဝရီချူးချင်းတန်ရှင်းသွားတယ်ခုနကပြောခဲ့တဲ့အမ္မပါဠိပြန်ကြည့်ပေါ့နောက်ဆုံးဘုရားရောက်တော်လည်းလိမ့်ဆိုမင်းသားတွေအများပိုင်ဆိုင်တဲ့တရားဥယျာဉ်အတွင်း တရားပင်တွင်အကွာကြမှာလာပြီးတော့အမတန်ချောမောဆက်ပါတဲ့ဩပပါတိကပြိတန်လေးအဖြစ်နဲ့ပေါ့လေအမျိုးသမီးလေးဒုံးလာဖြစ်ရတယ်ဒိဋ္ဌိဉာဏ်အလုံးပိုင်ဆိုင်တဲ့တရားဥယျာဉ်အတွက်မှာဖြစ်ပေါ်လာရတဲ့အတွက်ကြောင့်လိမ့်ဆိုမင်းသားအလုံးကဝိုင်းလူကြတယ်နောက်ဆုံးတော့တရားသူကြီးတွေကလည်းဆုံးဖြတ်ချက်မချနိုင်တဲ့အတွက်ဘုံစဉ်အဖြစ်နဲ့ခွင့်ပြုလိုက်ရတယ်ပြိတ္တကမဘုရားရရှိသွားပြန်တယ
တောင်းရင်ကရပြီးတော့သာသနာ့ဘောင်ဝင်ရောက်ပြီးရှင်ပြုတ်လာတယ်နော်ယဟန္တာထေရီမှာဖြစ်သွားပါတယ်ပြိတ္တကိုရှင်ရှင်တန်ရှင်းအောင်ပြုတ်လို့နိုင်ခဲ့တဲ့အတွက်ဘာဖြစ်လဲရှင်ကျန်တန်ရှင်းသွားတယ်ဒါပေမဲ့လက်ရှိကစိတ်ဓာတ်ကိုညှင်းနှွှဲယူခဲ့တဲ့အတွက်ကြောင့်လည်းဘာဖြစ်လဲညှင်းနှွှဲရပြန်တယ်သံဃာရှိမှာဆင်းရဲကြနော်ဒါကြောင့်မိမိရဲ့စိတ်ဓာတ်ကလေးတွေကိုချူးချင်းတန်ရှင်းသွားအောင်မိမိတို့ပြုပြင်ပြောင်းလဲပေးဖို့မလိုဘူးလားလိုအပ်တယ်။စိတ်ထဲမှာရှိတာတွေကိုသူတို့ကတော့အကြောင်းကြီးကိုအကုန်ထုတ်ပြောနေဖို့လိုသေးလားမလိုပါဘူး။လက်နှလုံးတော့ရှိတဲ့ပါးစပ်ကိုပါလို့ရမလဲ။လုံးဝစာပိတ်ဆို့ထားဖို့လိုအပ်ပါတယ်နော်။ခုလိုအများနဲ့ဆိုတော့နေထိုင်တဲ့အချိန်ခါမျိုးမှာပို့ပြီးတော့အရေးကြီးတယ်။ဒုနဲ့ဒုစိတ်ကလေးချမ်းသာတော့ကာယကမိတ္တနဲ့စကားပြောတတ်ဖို့လိုတယ်။ဝစီကမိတ္တလေးနဲ့စကားပြောတတ်ဖို့လိုတယ်။မနောကမေတ္တာတက်အပြည့်ဝဖြင့်စကားပြောဆိုတတ်ဖို့မလိုဘူးလားလိုအပ်တယ်ခုချိန်ခါကခဏခဏခုဒီတရားမှာဟောနေတဲ့အတိုင်းဘာလုပ်နေတဲ့အချိန်လဲပကြီးကတစ္ဆာရေးဆွေးနေတဲ့အချိန်ဖြစ်တယ်နော်ကျွမ်းကျင်ကျင်ကျင်နဲ့ဒီပကြီးကတစ္ဆာကိုရေးဆွေးနိုင်ခဲ့မယ်ဆိုရင်ဘာဖြစ်မလဲအမတန်ချောမွန်လှပ်ပနေတဲ့ရုပ်ပုံတန်တန်လေးတစ်ခုတစ်ချိန်ပေါ်လာမယ်မကြမ်းမကြင်းနဲ့ပကြီးကတစ္ဆာကိုသွားပြီးတော့မင်းမင်းကံကံနဲ့ရေဆွဲမိကြမယ်ဆိုရင်အမတန်အကြည့်တန်အယုံဆိုးတဲ့ပကြီးကားတစ်ချပေါ်လာလိမ့်မယ်သို့တော့ချောမလှပတဲ့ပကြီးကားတစ်ချပဲဖြစ်ခြင်းဖြစ်ပါစေအကြည့်တန်အယုံဆိုးနေတဲ့ပကြီးကားတစ်ချပဲဖြစ်ခြင်းဖြစ်ပါစေဉာဏ်ပညာမျက်စိမရှိတဲ့အန္တဘလပုရိသေငမိုက်တာကရေဆွဲလိုက်ခဲ့လို့ရှိရင်ဒီကျွမ်းကျင်နေတဲ့ပကြီးကားချက်ယုံလုံးဟာလေမကြမ်းကျင်နဲ့မကြမ်းမကျင်နဲ့ရေးဆွဲလိုက်တဲ့အမတန်အကြည့်တအယုံဆိုးနေတဲ့ပကြီးကကြဟာလဲပရမတ္ထသစ္စာနေဘက်ကတက်ခွဲလိုက်တော့ဘာသာဖြစ်မလဲဒီပိုင်းကြီးနော်ဒီဘမိဘကောပိသုဝေအတုတ္တဝါပုထုဇ္ဇနောရူပိမြေဝအဘိမိဖာတင်တော်ဘိနိဖာတတိဝေရမီမြေဝတုမီမြေဝတင်္ခါရေယေဝဝိညာဉ်မြေဝအဘိနိဖာတင်တော်ဘိနိဖာတတိဒီခဝေခြေတယံတို့ဒီဘမိဘကောဤဥပမာအတုတ္တလင်အတုတဝအာဂမတုဒ္ဓအဓိကမတုဒ္ဓဟုခေါ်ဆိုအပ်သောအကြံဉာဏ်ဘုဒ္ဓမရှိသောဘုဒ္ဓဇနောပရမတ္ထဉာဏ်ပညာဉာဏ်ရှိအမြင်ကံရည်နေတဲ့အန္တဘာလာဘုဒ္ဓရှင်ငမိုက်တာသည်အမိမိခာတင်တော်ဖြစ်စေခြင်းရှိသောဝါဖြစ်အောင်လုံနိုင်ခဲ့သည်ရှိသောရူပိယဝရုပ်တရားကိုတန်လင်းအတိလိမ္မာတုဖြင့်ဖြစ်ပေါ်စေနိုင်၏ဝိညာဉ်ရေဝတုဉ္ဇေဝတင်္ခါရေဝဝိညာဉ်ရေဝဝိညာဉ်တုဉ္ဇတင်္ခါရဝိညာဉ်တရားတို့ကိုတားလျက်အပိနိဖာတိတိဖြစ်ပေါ်အောင်လုံနိုင်၏သူလုံနိုင်ခြင်းနဲ့ဆွမ်းအားကျွမ်းကျင်ခြင်းနဲ့ပဲဖြစ်ဖြစ်မကျွမ်းမကျင်မဲ့ဖြစ်ဖြစ်လေလေမာမာနဲ့ပဲဖြစ်ဖြစ်မဲ့မဲ့တန်ကန်နဲ့ပဲဖြစ်ဖြစ်သူရင်းဆွဲလိုက်လို့ဖြစ်ပေါ်လာမဲ့ပကြီးကတစ်ချက်လေချောမောလာပါတဲ့ပကြီးကပဲဖြစ်ခြင်းဖြစ်ပါစေအကြည့်ကအယုံဆိုးတဲ့ပကြီးကပဲဖြစ်ခြင်းဖြစ်ပါစေသူဖြစ်အောင်လုပ်နိုင်တဲ့ဒီပကြီးကကြကောပရမတ္ထသစ္စာနေဘက်ကတက်ခွဲလိုက်တော့ဘာရင်းသာရှိမလဲယုံဝေဒနာပညာသင်္ခါရဝိညာဉ်ခန္ဓာ၅ပါးပဲသူဖြစ်အောင်လုပ်နိုင်တဲ့သွားအပ်ဒီလိုသဘောတရားရှိတယ်ခန္ဓာ၅ပါးပဲ
Eri Kananga got a look at you on looking at Pajole, Tuma. But a matter, Yambina Yasiga, Machida, D Kananga, the Bolon Bida, the Bama, looking at Sana, Machibu, Eri Kananga, the Bolu Vasile. Yasin, a deep banker, we better not have any said, no? Dinala, we better not have any go, and don't show the Bibo, you at Havar. Then you mean to have this away to Bandi Sanga, Anni Sangwati, Anni Sangbandi. Yabananis and Dukawa, Dan Dukawati, Dukambati, Yabananis and Dukawa, Brina Madama, Gananu, Dandamanu, Badido, Ida Mama, Ido Hamadami, Ido Mi, Adadi, no Hidam Bandi. Because of each and I go, Tantu Nafiami, Mammy Gungo, Tome, Dinchadadu, Dinchadamido, D, Gimme Yata, and the Omni, Matin, Yuzaja, Gondani. Rubanyo liyali, nisangwa, nisa lilo, anisangwa, anisa lilo, iti hito mira muti chito. Pandu, esenkhya, anisa, anisa, jiyo, mama, vya, iti hito shirno, ja, onkhya, taja, lepongi. Kitayano. Juanjyo ne, vaji suyo dama duga, vya, chifi. Ma juanjyo ma lima re, vaji suyo dama duga, vya, chifi. Yeswe leja, vaji ganja go, dankwa jilaito, kananga vape, no? Eri yoga, yoga, dunya dinghara, winning kore, di kananga bave, eri kananga bave, dan chile, ebbe, din chedaro go, ngafia mugun to kumime, eri yoga di nisala, anisala lo mira, yhaniza belu chile, nisa bavia lo chile. Doga, nadugu, yambana nisan dukam, wadan dukam wadi, dukam bandi, eri anisa, mani de, di yoga di dukala mira, doka valu chile. Yambanan is and took on with Rinama, the Mangan and the Damu Badido, Ida Mama Edoha, Madame Idomi, Adadi, Nahi Dambandi. Yan and you will be Ali Anisa, Anisa, the Adadi, Fasil Anisa, Pibi, Pianillo. Tokan, Doka, the Adadi, Fasilule, Pichin, Pichin, Tangesi, and yet Himba, his Kanyari, and Doka. Yan, you will be Ali Anisa, Anisa, Daddy, Tokan, Doka, the Adadi. We bring them out of my problem, Jesu, that we bring them out of all the other day, fellow problem, the feeling. She didn't know, my dear friend. I came my mother as in dinner, so, Machu. She got a lot of living, Jim, being bring a lot better, a mere young lady at the holy. Tago, we bring them out, the problem, Jesu, that the war. So, I'm not of your problem, Jesu, as we do, but I've done that, no? Tada, yeah, you will be able to. Anisa, Anisa, the other day, Doka, Doka, the other day. We bring Nama, the Mapogan, Jesse, the day, we bring Nama, the Wadia daddy. Tanto Anisa, Doka, we bring Nama, the Map, she knew the Yodiago. Ela Yodiadi, Mama, Naya Yodiadi. Ela Yodiadi, Hamadami, Nadi. Ela Yodiadi, Ningai, Adadi, Adadi, who you. Mama, no, but they don't feel I'm singing shoes, singing Yanka, Gana, no, didn't help Bamilo. Eri Yodia, Anisa left money, Doka left money. Pogram, yes, he got the Wubi Nama, the man left money day, Daga. Dio Diazigo, Dinshe Daro, Dabe, Dinshe Miro Dria, Dio Diadinga, Nahave, Dio Diadinga, Yodiave, Dio Diadingave, Dio Diadinga, Ada Velo, Dino Sunan to me, shoot, Susan Boat, Dunba, Mala, Nasa Yaga, me. Eri Jinga Mangano, Yaga, and Nohida Bandi, Madema, whom Yasa Yasa be done in real time. We na dunya dingara, we ni dia di gule, bunga dugu mibar. Anisa dejo, dongka dejo, anada dejo, da ame si pilu mirabe. Bunga ni mireka malayah juga, bunga dugu biamiro, si bejaro, karena ngawa sugu, ame si bibabe. Pilih do, di ame si gua gaji lagi do. Dia ni gadi, yo re na dunya dingara, we ni kore, karena ngawa gule di. Di karena ngawa lu ya, anisa dua duka dua, anada dua gule di le, di le, di lu di berkelar. Ari kajar rumah, jadi so jaga. Sesuatu yang wibawa dan asyua melengkung gunung senjar, belok senjar le. Tadi mahdi habis kau yang disuruh bagi dan naga tak besok bana. Iza dawa bagi dawa, olari kawa duku mawa hina wabeli dawa yang dire dan dikewa. Baba ruban meda mama meda hamada mina meda adadi. Iwa meda ya tabu dan dama binya ya dadaba. Pikau cinta yang do. Tanda-ma-tho-ja-yi-ya-yi-dam-ra-ra-mya-adwe-nay-tome-den-cho-da-ro-di-den-cho-da-mi-do-di-adi-da-na-ga-da-bis-o-pan-na-adi-na-ga-bis-o-pan-mu-li-fi-do.
အဒီတနာကတာသူဆုံးပါဏအတိအနာကသူဆုံးပါဏဖြစ်တော့ယံကြီးစီရူပံအလုံးစုံသောယုတ်တရားသည်၎င်းအတိယုတ်တရားသူဆုံးပါဏယုတ်တရားအနာကယုတ်တရားအဲဒီယုတ်တရားကိုဘယ်လောက်တယ်လဲယံကြီးစီရူပံအလုံးစုံသောယုတ်တရားသည်၎င်းယုတ်ကလေးတလုံးဟုတ်သလားမဟုတ်ဘူးအတိယုတ်တရားနှစ်ဆင်းနဲ့အရှင်မျိုးရှိတယ်အမျိုးသားကနှစ်ဆင်းမျိုးပဲနော် တမျိုးတည်းမှာအရေးအတွက်တွေကတော့မယိမတက်နိုင်အောင်များပြားပါတယ်အတိယုတ်၂၈ပါးအကုန်လုံးအနာအနာကယုတ်၂၈ရှင်မျိုးလဲအကုန်လုံးပိစ္ဆုပန်ယုတ်၂၈ရှင်မျိုးလဲအကုန်လုံးပဲနော်ဒါကြောင့်အဒီတနာကတာပိစ္ဆုပန်အတိအနာကပိစ္ဆုပန်ဖြစ်တော့ယံကြီးစီရူပအလုံးစုံသောယုတ်တရားသည်၎င်းဣဇာတံဝဣဇာတမုနိဖြစ်သောဣဇာတံဝမိမိဤကိုယ်ရင်းဣဇာတတဏ္ဍာနိုင်မူလီဖြစ်သော ဗိဓာဝအပြင်းအပမိဒ္ဓလောကနှိုင်းမူလီဖြစ်သောယံကြီးစီရူပအလုံးစုံသောယုတ်တရားသည်၎င်းဣဇဒယုတ်တရား၂၈ရှင်မျိုးဗိဓာယုတ်တရား၂၈ရှင်မျိုးဒါကရောက်ကြမင်းမှာမခွဲခွဲပြောတာခွဲကြမင်းပြောမယ်ဆိုရင်ဣဇဒမှာအမျိုးသမီးများအတွက်၂၈မျိုးအမျိုးသားများအတွက်လည်း၂၈မျိုးပဲဘာဝယုတ်က၃မျိုးစီပဲရေပုံရအဖြစ်ရှိကြလို့နော်ဗိဓာမှာကတော့ ဘာဝယုတ်ကနှစ်မျိုးရှိနေတဲ့အတွက်ဗိဓမ္မာရယုတ်၂၈ရှင်မျိုးပဲနော်ဒီတော့အဲ့ဒီယုတ်တရားကိုလည်းဘယ်လောက်လဲယံကြီးစီရူပအလုံးစုံသောယုတ်တရားဒီ၎င်းယုတ်အကုန်လုံးလို့ပြောတယ်နော်ဩလာရိကံဝါယုတ်ဉာဏ်မီမူလီဖြစ်သောဒုက္ခမဝတ္တိမေနိညာနီမူလီဖြစ်သောယံကြီးစီရူပအလုံးစုံသောယုတ်တရားဒီ၎င်းသကုပတာရမျက်စိအကြည့်သောတာပတာရနာအကြည့်ကာနပတာရနှာခေါင်းအကြည့် ဒီဝပဒတ္တလျာကြီးကပဒတ္တကိုအကြီးအကြီးယုတ်က၅ခုဘုံပါယုံတတယုံကလယုံရတယုံဖွတ်တာပါယုံဖွတ်တာပါယုံကတော့ပထဝီဒေဇောဝါယောပေါင်းလိုက်တော့အာယုတ်က9ခုအကြီးယုတ်က၅ခုအဲ့ဒီပေါင်းလိုက်ယုတ်၁၂မျိုးအဲ့ဒီ၃၂မျိုးသောယုတ်တရားတွေကတော့ရှုပြီးတော့ယောဂီရဲ့အသိဉာဏ်ထဲမှာထင်ရှားတဲ့အတွက်ကြောင့်သိဉာဏ်နဲ့တဲ့ယုတ်တွေဖြစ်ရှိတာသူတို့ကိုဩလာရိကယုတ်ကိုခေါ်တာပါတယ် အဲ့ဒီဩလာရိကယုတ်ကဘယ်လောက်ရှိလဲ၃၂မျိုးဒုက္ခမဆိုတာကယုတ်၂၈ပါးမှာကြံနေတဲ့ယုတ်တွေကိုဒုက္ခမယုတ်လို့ခေါ်ပါတယ်အဲ့ဒါဩလာရိကပဲဖြစ်ဖြစ်ဒုက္ခမပဲဖြစ်ဖြစ်ယုတ်အကုန်လုံးကိုယံကြီးစီရူပအလုံးစုံသောယုတ်တရားဒီ၎င်းအကုန်လုံးကိုဒီမှာဝိပဿနာရှုဖို့ဖြစ်ရှင်းနှံကြနေနော်ဤနာဝါယုတ်ဉာဏ်မီမုန်ဤဖြစ်သောပဏိတဝါမောမြတ်တိမုန်ဤဖြစ်သောယံကြီးစီရူပအလု
ကိုယ်ရဲ့အကျိုးရှိတဲ့ယုတ်တွေကိုတော့ယုတ်ညံ့နေကိုယ်ရဲ့အကျိုးရှိတဲ့ယုတ်တွေကိုတော့မုံညက်တဲ့စတဲ့ဒီလိုခွဲပါတယ်နော်ဒီအယုတ်ညက်ကတော့တော်တော်လေးအချင်းတန်းဘုံကိုလိုက်ပြီးခွဲမယ်ဆိုရင်တော့အပေသဒ္ဒဝါရီရဲ့ယုတ်တွေကဒုက္ခိဒ္ဒဝါရီရဲ့ယုတ်တွေတဲ့ပို့ပြီးတော့အချင်းနှိမ့်လို့ယုတ်ညံ့နေဒုက္ခိဒ္ဒဝါရီကတော့မုံညက်တဲ့ဒုက္ခိဒ္ဒဝါရီမှလည်းအ
ba lo zon da yo ya di la ga Duruwa alinya ne wedi muni phit da dan ni dewa alinya ne mi ri muni phit da yan ni ji ro ba lo zon da yo ya di la ga a ti chi chi pon lai do ba na myo le 30 ne 2 myo Anu yudiya Pisau ba yudiya Ananga yudiya Isada yudiya Vahida yudiya All are in the corner, you in Janan, Yodia, Tukuma, Gore, Bingunian, Yodia. Hina corner, Yunyan, Yodia, Panida corner, Monyan, Yodia. Dura corner, Shubu, Yoga, Boguya, Binyan, Wade, Yodia, Tukuma, Yodia. Baniga corner, Shubu, Yoga, Boguya, Binyan, Nika, Nade, Yodia. Onaga? All are in the corner, Yunyan, Yodia, River. Pounded up in a mule, the Senate, the mule. Any ဒီဆက်ညောတာအရှင်အဆင့်တည်နေတဲ့အလုံးစုံသောယုတ်တရားကိုယထာဘုဒ္ဓမဟောမပြဟောတိုင်းမှန်စွာမမဘုညာယယုတ်တုံယုတ်ခဲနန္ဒုံနန္ဒချုပ်ခဲဖောက်ထွင်းဝိပဒနာညာအလင်းတတ်ဖြင့်
Tadavan Shubha Dungta Abhayi. We met an annual Ashuga, I am a chip, yes, of Yaga, Yogyan, who sent to Bialita, Benamu Hidale, the Senate to you. And you said, you know, Yanigo, neither Mamma Naya Yodia Mohu, neither her Madame Namahu, neither Ada Naya Ada Mohu, Dilo Shuga, Ho Sanova, Boga, and Tagramia, Yagara. And these are the Shuga, Luka, the Shuga, and other Shugas run at the rip shed at John Puso Tower, no? ငါဟာလည်းငါဟာလို့ဇွန်းနေတာကတဏှာဇက်အဲ့ဒီတဏှာဇက်ကဒုက္ခနုပါဒနာဉာဏ်ကဉာဏ်ကဒီတဏှာဇက်ကိုချုပ်ခွင့်နေတဲ့ဇွန်းအားရှိတယ်။ငါကလည်းထောင်းတော့နေတဲ့အစွဲကမာနာဇက်အဲ့ဒီမာနာဇက်ကိုအနိစ္စနုပါဒနာဉာဏ်ကချုပ်ခွင့်နေတဲ့ဇွန်းအားရှိတယ်။ငါရဲ့အတ္တပဲလို့ဇွန်းနေတဲ့အစွဲကဒိဋ္ဌိဇွန်းအဲ့ဒီဒိဋ္ဌိဇွန်းကိုအနတ္တနုပါဒနာဉာဏ်ကချုပ်ခွင့်နေတဲ
ဒီလိုသင်ကြတယ်အလားတူပဲဝေဒနာဉာဏ်ဉာဏ်ကဝิญဉာဏ်ခေါ်တဲ့ဉာဏ်နှံခန္ဓာလေးပါမှလည်းပုံစံတူပဲသင်ကြထားပါတယ်ဒီတော့ဝိပဿနာဉာဏ်ရဲ့အရှိကအယုံဖြစ်တဲ့ပရမတ္ထဓာတ္တတွေကိုကြည့်လိုက်တော့အတိတ်ခန္ဓာ၅ပါးပိဿုပ္ပံခန္ဓာ၅ပါးအနာဂတ်ခန္ဓာ၅ပါးဣဇ္ဇဒခန္ဓာ၅ပါးဒိဋ္ဌခန္ဓာ၅ပါးဩလာရိကခန္ဓာ၅ပါးဒုက္ခမခန္ဓာ၅ပါးသီလခန္ဓာ၅ပါးပရိဒတ်ခန္ဓာ၅ပါးဒုရခန္ဓာ၅ပါးမန္တိကခန္ဓာ၅ပါးပေါင်းလိုက်တော့တစ်ဆက်တစ်မျိုးသောအခြင်းအချင်းဒီနေ့တဲ့ခန္ဓာ၅ပါးဥပါဒဏ်နဲ့ခန္ဓာတွေပဲနော်အဲဒီဥပါဒဏ်နဲ့ခန္ဓာ၅ပါးတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတော့ဒုနည်းမျိုးဝိပဿနာရှုပါအဲဒီတော့ဝိပဿနာရှုနိုင်ရင်ဘာဖြစ်မလဲဒီလိုဝိပဿနာဉာဏ်လေးကမိမိတို့ရဲ့စိတ်ဓာတ်ကိုဖြူစင်တန်ရှင်းတော့အောင်ပြုပြင်ပေးမယ်။စိတ်ဓာတ်တို့ဉာဏ်နဲ့တော့တဘာတွေဉာဏ်နဲ့ရတယ်။စိတ်ဓာတ်တို့ဖြူစင်တန်ရှင်းခွင့်ရင်တဘာတွေဖြူစင်တန်ရှင်းမယ်။ဘာဖြစ်လို့ဉာဏ်နဲ့ရတယ်လို့မျိုးတော့ဒီခန္ဓာငါးပါးယုတ်တရားဉာဏ်တရားတွေကိုငါပဲငါဟာပဲငါရဲ့အတ္တပဲလို့စဉ်းမထင်မြင်ရှုဆင်မြင်လို့တဲ့အဲ့တဘာတွေရဲ့စိတ်ဓာတ်တွေကဉာဏ်နဲ့နေရတယ်။ဒီတော့တဘာတွေကဒီနေရာမှာငါခတိခန္ဓာ၅ပါးယုတ်တရားဉာဏ်တရားတွေကိုငါပဲငါဟာပဲငါရဲ့အတ္တပဲလို့ကျွမ်းလန်းထင်မြင်ရှုဆင်မြင်မှုမရှိပဲအနိစ္စပဲလို့ဒုက္ခပဲလို့အနတ္တပဲလို့ဒုညဝိပဿနာရှိနိုင်ကြမယ်ဆိုရင်တော့စိတ်တည်းချူစင်တန်ရှင်းမသွားနိုင်ဘူးလားသွားနိုင်နေတော့စိတ်တည်းချူစင်တန်ရှင်းဇေတတ်တဲ့နိလန်းပဲအဲဒီနိလန်းကိုဘုရားရှင်ကညွှန်ကြတော့ဘုရားရှင်ရဲ့တရားကိုနိုင်လို့တဲ့ယဟန်တော်တည်းကလည်းတမီးအဖြစ်ပရိသတ်၄ပါးလုံးကလည်းသဘောပေါက်ကြတယ်နားလည်ကြတယ်ရှုတတ်ကြတယ်ဒီလိုဒီတရားနာပရိသတ်ထဲမှာရှုရတဲ့ပုဂ္ဂိုလ်လည်းရှိရင်ရှိမယ်။မရှုတဲ့လေးတဲ့ပုဂ္ဂိုလ်တွေလည်းရှိရင်ရှိကြလိမ့်မယ်။မရှုတဲ့လေးတဲ့ပုဂ္ဂိုလ်တွေအဲ့အတွက်နည်းနည်းအတွန်းချုပ်ပြီးဒီကဝိပဿနာရှုဖို့စနစ်ကလေးပြောကြရအောင်နော်။တမာတိလူဆိုရင်ဘာဝိကတမာတိတော့ဘိက္ခုဘိက္ခုယထာဘုဒ္ဓံပဇာနာတိ။ခန္ဓာဝက်ကတန်ရုပ်မှလည်းမြတ်စွာဘုရားဟောတတ်တဲ့သစ္စာတန်ရုပ်မှလည်းဟောထားပါတယ်။ခန္ဓာကအတိမကပြုဆုံးပါဣဇ္ဇဒဗိဒစသည်ဖြင့်တစ္ဆေတမျိုးသောအချက်ဖြင့်ဒီနည်းနဲ့ဒီခန္ဓာ၅ပါးယုတ်တရားဉာဏ်တရားတွေကိုဟုတ်တိုင်းမှာဆိုထွန်းဖောက်တည်မြဲအတွက်ဘာလိုအပ်တယ်လဲသမာဓိတက်ကိုကျွတ်ရင်ထူထောင်ရမှာဖြစ်တယ်။မဂ္ဂင်ရှင်ပါတဲ့မှာဘုရားရှင်ကသမာသမာဓိဆိုတဲ့မဂ္ဂင်တက်ကိုထည့်ဟောထားတယ်။ဒီလိုထည့်ဟောထားတဲ့အတွက်ကြောင့်ဒီခန္ဓာ၅ပါးယုတ်တရားဉာဏ်တရားတွေအနိစ္စဒုက္ခအနတ္တအခြင်းအရာကိုဟုတ်တယ်မှန်စွာသိအတွက်တမာတိတစ်ခုကြိုတင်ပြီးခြုံအောင်ဖို့မလုပ်ဘူးလားလိုအပ်တယ်အဲဒီတော့တမာတိခြုံတဲ့အပိုင်းကမဂ်ရှင်ရှင်းပါးတွေမှာတမာတမာတိမဂ်ရှင်နဲ့ပြည့်စုံအောင်ကြိုးစားတဲ့အပိုင်းဖြစ်တယ်ဝိသုဏိ9ပါးပြည့်စုံအရာဖြစ်တော့စိတ်တဝိသုဏိနဲ့ပြည့်စုံအောင်ကြိုးစားခြင်းနဲ့ဖြစ်ပါတယ်အဲဒီတော့ဒီတမာတိခြုံတဲ့အပိုင်းမှာကမ္မထံ40ရှိတယ်အဲနဲ့ကြိုက်တဲ့ကမ္မထံနဲ့တမာတိခြုံတော့နိုင်ပါတယ်ဒီမြတ်တော့အာနာပါနာလေးကိုပဲအတုချုပ်ပြီးတမာတိခြုံအောင်ပြောဖို့ဒီဝထားတယ်ဒီတော့ဘုရားရှင်ကဒီအာနန္ဒနာကမ္မထံကိုညွှန်ကြားတဲ့အချိန်ခါမှာနံပါတ်1ဒီကအရှင်နံပါတ်2ရတ္တအတုနံပါတ်3သဗ္ဗကာယပရိတံဝေဒီအစအဆုံးအကုန်လုံးနံပါတ်4ပတ္တံပြေအငြင်းအောင်ကျင့်ပါဆိုပြီးအဆင့်ဘယ်နှဆင့်ချမှတ်ပေးလဲ40တာတမာတိပဲဒီတော့ဒီအဲ့ဒီ40လုံးမှာယောဂဝဆရာပုဂ္ဂိုလ်ကဘယ်လိုအထောက်ရမလဲသောတတဝအတ္တတတိတတဝပတ္တတတိတတိမြဲဖို့အရှင်မှလည်းတတိမြဲရမယ်အတုံးမှလည်းတတိမြဲရမယ်အစအဆုံးအကုန်လုံးမှလည်းတတိမြဲနေရမယ်မြေအောင်ကျင့်တဲ့နေရာမှလည်းတတိမြဲရမယ်လို့ဒီလိုဆိုလိုတယ်ပြီးတော့အရှင်မှလည်းဝင်တဲ့ထက်တဲ့က2မျိုး
အတူကြတယ်လည်းဝင်တဲ့ထက်တက်က2မျိုးအစားဆုံးအကုန်လုံးသင်္ချာချာကြည့်ရမှလည်းဝင်တဲ့ထက်တက်က2မျိုးရေးအောင်ကြည့်တဲ့အပိုင်းမှလည်းဝင်တဲ့ထက်တက်2မျိုးပဲပေါင်းလိုက်တော့ဘယ်နှမျိုးရှိသွားလဲ10မျိုးနော်ဒါကဥဒ္ဒလို့တမန်ထားပိုင်းကြီးအတွက်ကွက်ပြီးပြောတာပါဒီတော့ဒီအရှိတူအစားဆုံးအကုန်လုံးသင်္ချာချာကြည့်အောင်ပထမလေ့ကျင့်ရမှဖြစ်တော့ယောဂဝဆရာပုဂ္ဂိုလ်ကအဲ့ဒီဝင်လေထွက်လေကိုစုပတ်သုံးတတ်တဲ့အပိုင်းမှာဘုရားဖို့တော်ကတိယောတတိယထုတ္တောဘာဝင်တတ္တယောဘာဝနာတံပိစတိလို့ဝိပဝိနုရိမေအထက်ကရကညွှန်ကြားထားတဲ့အတိုင်းဝင်တဲ့နေထွက်တဲ့လေထိမှုထင်ရှားတဲ့တဏှာကနေစောင့်ပြီးတော့စိတ်ကိုထားဖို့လိုအပ်ပါလေကြည့်ရမှကဘာကြည့်ရမှလဲဝင်တဲ့လေထွက်တဲ့လေထိတာကိုကြည့်ရမှလားဝင်လေထွက်လေကိုကြည့်ရမှလားဝင်လေထွက်လေနော်အဲဒီလေကြီးအထက်ဝင်တော့အထက်လေလိုက်မကြည့်နဲ့အပြင်ထွက်တော့အပြင်လေလိုက်မကြည့်နဲ့ထိတဲ့နေရာကနေစောင့်ပြီးဒီလေးလေးကိုကြည့်ပါအဲ့ဒီဝင်လေးမှစိတ်ငြိမ်အောင်ကတ်ကြည့်ကတ်လို့မှမရဘူးဆိုလို့ရှိရင်တော့အထက်ကရံများကရေတွက်တဲ့နေ့အသုံးပြုဖို့ညွှန်ကြားထားတယ်ဝင်လေးထွက်လေး